လန်ကိုထိတ်ဆုံးလူလက်ထိလူလူအချိန်ချောရိုင်ရင်ကိုတင်းတင်းဖက်ထားတဲ့အောက်ဆုံးလူပခုံးသားမျိုးတို့နှလုံးသားတွေတန်မာဇံမရသည်အမတော်ရိုင်းဝါရဟာသူ့ဖြူဟာခင်းကျင်းလို့ငင်းချောက်ကောင်ကယထာနဲ့ရှေ့ကသွားနေပြီဖုံလုံးနေဤလို့ဒီမှာရိတ်ခါပါပြီရေဘူးပါပြီတီတာခုနှစ်တန်ကြော်နင်းဖို့လွှာချင်းဖက်နဲ့လီစီးကညီမလေးကမှားတယ်ပြိုးကင်းကိုစောင့်ရစ်ပါတဲ့စိတ်ချညီမလေးဓာအေးတွေဘလောက်လာပြပြမျိုးစေ့ကောင်းမှန်သမျှမတွန့်မဆုတ်ပြီးပွင့်ကြတာပဲမင်းကိုနိုင်ငြအောင်လို့တိုင်းကျော်မမများနဲ့ပွဲကားရအောင်ဟုတ်ကဲ့ခမင်းရှိပါဦးခမရကိုတို့ကျော်ရေကိုတိုင်းကျော်ရေကိုပိုးလေးခမရကိုတိုင်းကျော်ခမရကိုဝိုင်းကျော်ရေကိုတိုင်းကျော်ခမရကိုပြီကျော်လားဗျာကိုတိုင်းကျော်ဟားငါကောင်ကြီးကိုများရဲ့ဟုတ်ပါမမများနဲ့ပွဲကားမယ်ဟုတ်ကဲ့ဟုတ်ကဲ့ပြည်သူအောင်ပွဲအမြိတ်ပေါ့ဗျာမှန်တယ်ဗျာမှန်ရဲ့ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့နိုင်ငံမှာရံပြာရီမြန်စွာကင်းရအောင်အတိတ်တဘုံနှမိတ်ဆောင်ကြပါစုဟုတ်ကဲ့စံဌာနီမြမကြီးတွေးမှာရံပြာရီမြန်စွာကင်းရအောင်လို့မမများနဲ့ပွဲကားရအောင်ကကြပါစုမနာပေါ့ဗျာတို့ပြည်တော်ဖဲရွယ်စနစ်ကိုဘာဖြစ်တော့တိုင်းပြည်ကိုခမရတကယ်ချစ်ကြသူတို့ဟုတ်ကဲ့ဟုတ်ကဲ့ကြိုးစားဖို့ဆောင်조사포성에이사이야레조사포성조사포성저너로따인비지오케이아나신렉가내비로롯어옹루호빠페레스닉고치자래두리아롱조사포성니자래마예마조사포성조사조사조사포성라비조사포성조사조사조사포성ညီမရဲ့ကိုအင်းအနာပေါ့နန်းကူကလူကပေးကြတာကြောင့်ဟုတ်ကဲ့ဟုတ်ကဲ့မမများနဲ့ပွဲသိမ်းနိုင်ဖို့ဆိုတာမဝေးမတော်စကားကျွန်တော်တို့တော်လန်ရဲ့အောင်ပွဲဟာမဝေးမဝေーကျွန်တော်တို့နဲ့မဝေးတော့ဘူးဆိုတဲ့အကြောင်းကိုခေါတော့လို့ဆွေးသွားတာကိုတိုင်းကျော်ထင်ပါရဲ့ကိုတို့ကျော်ရေကိုပိုးလေးရေကိုတို့တော်ခင်ဗျကိုဝိုင်းကျော်လားဗျာကိုတို့ကျော်ခင်ဗျကိုပြီကျော်တို့ကြီးလားဗျာဒီကနေ့ကရတဲ့ပွဲရတော့ဟုတ်ကဲ့မမများတဲ့ပွဲကမယ်ပွဲကမယ်ဟုတ်ကဲ့ဗျာဘေးကလေးတွေအများကြီးနဲ့ကမဟုတ်ပါဘူးဗျာဒီမမများနဲ့ပွဲကမယ်ဆိုတာခါတိုင်းကျွန်တော်ကခဲ့တယ်လို့မမများမေမေများနဲ့ပြောစရာရှင်စရာကခဲ့တဲ့ပွဲမျိုးမဟုတ်ပါဘူးအော်အာနာမသိခင်အာနာမယူခင်ကခင်ဗျားတို့ကျွန်တော်တို့ရုပ်ရှင်ရိုက်ကူးကြီးတွေကခဲ့တယ်လို့ဟုတ်ကဲ့မမတွေမေမေတွေနဲ့ကတဲ့အကြီးမဟုတ်ဘူးအဲ့လိုအငိမ့်မျိုးမဟုတ်ပါဘူးဘယ်လိုမျိုးပါလဲမမဆိုတာ40မမ60မမ81မမ120မမဟုတ်ကဲ့အစရှိတဲ့လက်နက်ကြီးအမျိုးအစားကိုခေါ်တာပါဗျာဩဒီလက်နက်ကြီးတွေကဘယ်နေရာမှာအသုံးဝင်တယ်လဲဆိုရင်ကျွန်တော်တို့စကန်းသိန်းတိုက်ပွဲတွေမြို့သိန်းတိုက်ပွဲတွေခုကန်စစ်ကနေပြီးတော်လန်စစ်ကိုပြောင်းတဲ့နေရာမှာအမတန်မှအရေးပါအရာရောက်တဲ့လက်နက်မျိုးပဲဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဗျာကျွန်တော်တို့ဒီလက်နက်ကြီးတွေကိုကျွန်တော်တို့ပထမအကြိမ်ကျွန်တော်တို့ project ဖြစ်ကျွန်တော်တို့ကင်းဒီဒေတာအတွက်ကျွန်တော်တို့ဟော project ရှာတာကျွန်တော်တို့3ပေါင်း5000ကျွန်တော်ရှာတာဟုတ်ကဲ့3ပေါင်း5000ရှိရကျွန်တော်တို့ပထမ mission အောင်မြင်ခဲ့တယ်ဗျာမှန်တယ်ဗျာဟုတ်ကဲ့ခင်ဗျာကျွန်တော်တို့အဲ့ဒါဒုတိယအကြိမ်ဖြစ်တော့ကျွန်တော်တို့
ဒီကျွန်တော်တို့သခိုင်းတိုင်းဒေသကြီးတွေပရောဂျက်ရှာတာကျွန်တော်တို့တိမ်ပေါင်း10000ဝဲရှာတယ်ဗျာအဲ့တော့တိမ်ပေါင်း18900ကျော်နဲ့ကျွန်တော်တို့ဒုတိယမရှင်လဲအောင်မြင်ခဲ့တယ်ဗျာဝမ်းသာစရာကောင်းလိုက်တာဗျာ Amazing ယူဖြစ်ကောဟုတ်ကဲ့အခုဆိုလို့ရှိရင်ပြည်သူတွေကလည်းမမရဲ့အရေးပါဘုံအရေးကြီးဘုံတို့ကိုသိပြီးတော့ပွဲကားလို့ရှိရင်မမမပါမဖြစ်ဆိုတာကိုသိတဲ့အတွက်မမဟဲ့ဆိုတာအတန်ကြားတာနဲ့ဘောဘောကွဲလာလှူလိုက်ကြတာလဲဝမ်းသာစရာပါဗျာဝမ်းသာရတာဗောဒါနဲ့မကသေးဘူးကုတန်းကျော်ရဲ့ဟုတ်ကဲ့တတိယ project အဖြစ်ချင်းနဲ့မကွေးကိုလည်းပွဲထွက်လာခဲ့ပါပြီဗျာမြန်မာနိုင်ငံမှာရှိတဲ့စစ်မြေပြင်ဒေသတိုင်းအသီးသီးကိုလည်းထောက်ပံ့သွားပါအောင်ဗျာအော်ဒီမမနေပြီးတော့ကျွန်တော်တို့ဒီတတိယ project မှာအောင်မြင်တို့ပူရှန်တာနဲ့ကျွန်တော်သတ်မှတ်ထားတဲ့နယ်မြေတွေအတွက်ပူရှန်တာနဲ့စစ်မြေနာပြင်ဖွင့်တဲ့ဟုတ်ကဲ့နေရာဒေသများအားလုံးကိုထပ်ပြီးတော့လူလန်းအောင်မယ်လူပေးအောင်ပါဗျာလူပေးပို့ပေးအောင်ပါပို့ပေးအောင်ပို့ပေးပို့ဒါရင်ပဲကမလဲမမဆိုတာကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရဟုတ်ကဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့လက်အောက်မှာရှိပြီးတော့ကျွန်တော်တို့ခိုင်မာတဲ့တောက်တိုင်ခုဖြစ်ပါတယ်ဟုတ်ကဲ့အဲဒါအပြင်ကျွန်တော်တို့အဲ social influencer တွေကျွန်တော်တို့တော်လိုင်းမှာပါဝင်နေတဲ့အမှုပညာသမားတွေနဲ့ရှေ့လျှောက်နေတဲ့ကျွန်တော်ကဏ္ဍတစ်ခုဖြစ်တယ်ဗျာအော်ဒါကြောင့်လည်းပြည်သူလူထုကရေရုံကြီးတွေနဲ့မမတွေကိုလူတန်းလို့မမများနဲ့ပွဲကားမယ်ဆိုတာ3ချိန်တိုင်တိုင်အောင်မြင်ခဲ့ပြီဟုတ်ပါဗျာဟုတ်ပါဗျာတတိယချိန်မှာဟာငါးကောင်ကျွန်တော်ကြီးကို9ရောက်ပါဝင်ခွင့်ရတာဝမ်းသာဂုဏ်ယူလို့မဆုံးပါဘူးဟုတ်ပါဗျာဟုတ်ကဲ့အဲ့တော့ခင်ဗျားတို့ကျွန်တော်တို့ဒီအညိတ်ကဟာငါးကောင်အရင်ကနေကြအညိတ်တွေနဲ့မတူတော့ဘူးဗျာဘာဖြစ်လို့လဲဗျာဟာငါးကောင်တော်လိုင်းရင်းမှာစကခဲ့တုန်းကခင်ဗျားတို့ကျွန်တော်တို့မြေဝိုင်းလို့ကခဲ့ရတာဟုတ်ကဲ့မယ်နေရာကိုကိုဘလို့ခုတ်ထွေရွှင်းလင်းပြီးမှကျွန်တော်ဖြားရီခင်းပြီးကမြေကြီးမှာဆက်စစ်လို့ကခဲ့ရတာဟုတ်တယ်အဲ့ကနေဟာရီရစပိတ်တော်လိုင်းရင်းအညိတ်1 2 3ကိုလည်းခင်ဗျားတို့ကျွန်တော်တို့ခဲရခဲစစ်ကခဲ့ရဟုတ်တယ်ဟုတ်တယ်မလားဟုတ်တယ်အဲ့ဒီကနေတော်လန်တကြံကြတော့ခင်ဗျားတို့ကျွန်တော်တို့စင်မြေပေါ်ရောက်လာပြီဟုတ်တယ်ဟုတ်တယ်ဟုတ်တယ်မလားဟုတ်တယ်တော်လန်ကြီးဟာရီရတိပိတ်တော်လန်ကြီးအမှတ်3ပါလဲစင်မြေပေါ်ရောက်လာစင်မြေပေါ်ပဲဟုတ်ကဲ့ဟုတ်တော်လန်တကြံမှာလဲစင်မြေပေါ်ရောက်လာပြီဟုတ်ကဲ့ဒီတစ်ခါခင်ဗျားတို့ကျွန်တော်တို့တော်လန်ကြီးမှာထူးထူးခြားခြားကပြခွင့်ရတာအရင်အငိတ်ကတယ်လို့ကြီးကပြီလေဟုတ်ကဲ့ဟုတ်ဆုံးနေရာစာကျွန်တော်အပြေစေခန်းတာအဲ့ဒီလိုတွေကလာပြီဆိုတော့ခင်ဗျားတို့ကျွန်တော်တို့တော်လိုင်းရေးပြရုပ်ကကောင်းမွန်လာပြီအရင်ကောင်းပါပြီဟုတ်တယ်မလားဟုတ်ပါဘူးအဲ့တော့ဒီအငိတ်မှာဒီတက်ထူးခြားတာရှိသေးတယ်ဘာလဲဗျာမင်းသမီးနှစ်ယောက်နဲ့ကပါဗျာ။အိုးအဲ့ဒါလူမင်းသမီးနှစ်ယောက်ဟုတ်တယ်အရင်ကလေအရင်ညံ့နေမှာမင်းသမီးနှစ်ယောက်ပါလေမျက်နှာဖုံးနေတယ်ကတာလေမင်းကလေဒါပေမဲ့ဒီတစ်ခါမျက်နှာဖုံးမစွတ်ပဲနဲ့တကယ်ကတော့ပါကျိန်းတယ်လို့လားမျက်နှာထွက်ပြီးတော့အာနာရှင်ကိုအမှုပညာလက်နဲ့တော်လန်တော့မယ်မင်းသမီးတွေပါလာပြီတေးကြတယ်နော်ကိုတိုင်းကျော်တေးကြတာဗောဟုတ်ပြီဟုတ်ပြီဒါကိုကြည်ချင်းရဖြစ်တော်လန်ရင်ဘလောက်ခရီးပေါက်နေပြီဆိုတာသိတာတယ်နော်အဲ့တော့မင်းသမီးနှစ်ယောက်လုံးကိုဘယ်သူလဲလို့မပြောသေးဘူးဟောမပြောသေးဘူးလားကတော်ရုပ်တီဖော်ထုတ်ပဲဗျာဟုတ်ကဲ့ဘောအေးဗောအေးကြည်ချင်နေကြပြီတေးကြတယ်ဆိုရင်အဲမင်းသမီးတွေလည်းတေးချင်နေပြီဟုတ်ကဲ့အားစခေါ်လိုက်ခေါ်လိုက်ဗျာဟုတ်လားတာလွတ်တိုင်းတနတ်မဖောက်ခေရှေ့ကကြိုပြေးပြီးလူလုံးပြလဲမတမာမှုอ่ะမတမာမှုပါပဲဗျာမှန်တာဗောဗျာကျွန်တော်တို့အမန်တရားရဲ့အင်ကြီးကိုမတော်မတည့်ယူဝစ်ပြီးအရက်တကာဇက်နာပြလေလဲမူသားကမူသားပါပဲဗျာမှန်လားပြင်တွန့်ခေါက်မှာကြောက်စရာပုံကြီးထင်းချင်းထင်းမယ်အရှိတရားမှာတော့နတ်မိမယ်ရနတ်မိမယ်ပဲကောင်းကင်ဘလောက်ရွာရွာမိုးခါရင်မတော့တော့ပင်လေရေအမြဲငန်ပိုးစားမှမကြောက်တဲ့စင်ဆွဲအမှန်တွေတတ်သိခံတယ်ဟုတ်ကဲ့စိန်ခေါ်သူကိုအမှန်တရားကပြန်ထူးလိုက်ရဲ့စင်ဆွဲအပြစ်Oh yeah, oh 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 yeah
nhà đồ đi nhìn nhà xin xin ye trong chi sắp bao nô yên chú ye tụi mi ca ghi nhà vi ta ba mà chi ကိုပြီးကြော်ရေးကိုတန်းကြော်ခမရကိုတန်းကြော်ခမရမမများနဲ့ပွဲကမေးမှန်တယ်ဗျာစောင်းဝတီရတော့တောင်းဝင်ခြေပြုံသွားပြီကာသွားလိုက်တာမြန်ဗျာမကလာကြတော့အားရပါးရောက်ကသွားတာဆုပဲနဲ့ပွဲသွားတာကိုစူးစားပန်းသားပါပဲဟုတ်ပါဘူးတချင်းလေးကလည်းမကောင်းဘူးလားမကောင်းပါဘူးအဆုံးတက်တိုက်ပွဲတဲ့ဟာရေးတာလည်းတေးစရာကောင်းတယ်လူဗျာဘာသူတို့ဗျာဘိုးသူတို့ရလည်းတောင်းဝင်ခြေပြုံပြီးစောင်းဝတီလည်းတောင်းဝင်
妈妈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 妈回家没留，再看这部回家没留。妈妈没留，回家没留，妈妈娘也回家没留。妈妈娘说回家没留，再看这部回家没留。妈妈娘说回家没留。刘表，ซีโก้เยชูเซยอมีลงสบ้าตองโลปงอติโลเนนายนาร่อมะมาไดงานตะไดงานแม้หนีไดงานดีกอเมียวะรีโดเมม้าตันโลจี้เดเนชุเปอะเมียจอตะเรนไหนตะเรนเจนตะเรนเนี่ยไม่จี้ตะเรนแล้วไม่หอบูจีนแล้วไม่บูดาเสลุจี้เดเปียวกะเดสกากว่าเสลุว่าเราหอดเดเลยกว่าอะคูมาไม่หอดเดหาวอ๋อหอบๆๆงาတော့ไอ้เสยโยซั่วสิพี่ตาเยงาซีโก้เยชูเซยอมีลงสบ้าตองโลปงกูจี้ปิดูเดบะลောက်เปียวชวนนี่จ้ะโดอ๋อดีแล้วงาเปียนี่เรากว่าดอกกว่าเว้
ဘလို့ဘလို့စီယုံရေချိုးစီယုံမီလုံးစဘာတောင်လို့ပုံဒါမြန်မာတနိုင်ငံပဲနေနိုင်တယ်ရှင်းဟာပေါက်ကြရေကွာတကယ်ပြောတာလားတကယ်ပြောတာပါတကယ်